နာဗိုင်းရပ်စ်ကိုအလုံးတူတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့အစားအသောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာဗီတိုမင်္ဂလာပါရှင်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ကမ္ဘာတစ်လောကအားကစားသတင်းတွေကိုတင်ဆက်ပေးတော့မှာပါပထမဆုံးအနေနဲ့တော်တဟန်အတွက်တွင်ကိုတရားပြခဲ့တဲ့ဆွမ်ဟောင်းမင်းရဲ့သတင်းကိုတင်ဆက်ပေးပါမယ်တော်တဟန်ဟော့စပါအတင်အတွက်တွင်ကိုတရားပြမြောက်ခဲ့တဲ့အတွက်ဂုဏ်ယူမိကြောင်းဆွမ်ဟောင်းမင်းကပြောကြားခဲ့တာပါလီစ်ယူနိုက်တက်ကို3ဂိုးမရှိနဲ့အနိုင်ရခဲ့တဲ့အင်္ဂလန်ပရီးမီးယားလိပွဲစဉ်မှာတောင်ကိုရီးယားသားဆွန်ကတော်တဟန်အတွက်သူ့ရဲ့ရပြည့်ဂိုးကိုသွင်းယူပေးခဲ့ရလဲဖြစ်ပါတယ်။ဆွန်ကုန်းတဲ့နိုင်အောင်အသင်ကောင်းဆောင်ဟဲရီကိန်းကအကွက်ဆင်ပေးပို့ခဲ့ပြီးတော့ဒီရသည့်မှာသူတို့နှစ်ဦးရဲ့အတွေ့အဖက်ကကြီးပဲရရှိခဲ့တဲ့73လုံးမြောက်သွင်းဂိုးဖြစ်လာရလဲဖြစ်ပါတယ်။သူ့ကိုအဆင်ပြေဆုံးဖြစ်အောင်ကူညီပေးနေတဲ့အသင်းပေါ်ရဲ့ကျေးဇူးကိုဘယ်တော့မှမမေ့ကြောင်းဂိုးပေါင်း100ဖြည့်ခဲ့တယ်ဆိုတော့ခန္ဓာရဲ့စွမ်းဆောင်မှုတစ်ခုဖြစ်ပြီးတော့တယောက်တည်းလျှောက်ခဲ့တဲ့လမ်းတော့မဟုတ်ကြောင်းဒီအတွက်ဂုံယူမိတယ်လို့တော်တရန်အသင်းပေါ်ရင်းနဲ့တွဲဖက်ပြီးကစားနေတာကိုလည်းဂုံယူမိကြောင်းဆွန်ကပြောကြားသွားပါသေးတယ်။ဆွန်ကသူနဲ့ကိန်းတို့ကြာကအတွဲဖက်မိမှုဟာစိတ်ချင်းဆက်သွယ်တယ်လို့တော့ဖြစ်နေကြောင်းလဲညွှန်းဆိုသွားသေးတာပါ။အသင်းမှာကိန်းနဲ့6နှစ်လောက်တွဲကစားခဲ့ပြီးတော့အပြတ်နဲ့လားနေမှုကပို့ပြီးတော့အောက်ကောက်ခံမလာနေစေလို့ဆွန်ကမှတ်ချက်ပေးသွားခဲ့ပါတယ်။တော်တရန်ကလီးစ်ကိုအနိုင်ရခဲ့တဲ့နောက်အမပေးစရာရဲ့အဆင့်300ကိုပြန်လည်ပြီးတော့တက်လှမ်းလာခဲ့တာလည်းဖြစ်ပါရဲ့ရှင်။ဆလပီ PSG မန်နေဂျာရတို့မှတရားဝင်ခန့်ခံလိုက်ရတဲ့ပိုချက်တီနိုရဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။ PSG အသင်းဟာမော်ရစီယိုပိုချက်တီနိုကိုအသင်းရဲ့မန်နေဂျာဖြစ်နေတရားဝင်ခန့်လိုက်တာပါ။အာဂျင်တီးနားသားပိုချက်တီနိုဟာတော်တန်ဟော့စပါမန်နေဂျာရတို့ကနေထုတ်ပယ်ခံခဲ့ရတဲ့နောက်ပိုင်းအသင်းလက်မဲ့ဖြစ်နေသူလည်းဖြစ်ပါရဲ့။သူဟာပြင်သစ်လီဂူ1ချန်ပီယံကလပ်နဲ့လမ်းခွဲသွားတဲ့တော့မတ်တူချဲလ်နီယာကိုဆက်ခံသွားမှာပါ။တူချဲဟာစထရာဘော့ကိုလေဂိုဂိုးမရှိနဲ့အနိုင်ရခဲ့တဲ့ပွဲစဉ်ပြီးမှတော့ PSG အသင်းရဲ့ထုတ်ပယ်မှုကိုခံနေရပါတယ်။ပိုချက်တီနိုဟာကစားသမားဘဝတုန်းကလည်း PSG အသင်းကိုကိုးစားပြုခဲ့ပူတာပါ။သူ့အနေနဲ့ပျော်လဲပျော်ဂုဏ်လဲယူနေမိကြောင်းပိုချက်တီနိုက Twitter မှာရေးသားထားခဲ့ပါတယ်။ပြီးတော့သူ့ဘော်ယုံကြည်ပေးခဲ့တဲ့ PSG အသင်းကိုလည်းကျေးဇူးတင်ကြောင်းပိုချက်တီနိုကဆိုသွားပါတယ်။ PSG ဟာသူ့နှလုံးသားထဲမှာအမြဲတမ်းနေရာတစ်ခုပေးထားတဲ့အသင်းဖြစ်ကြောင်းအမတ်တရားတွေလည်းအများကြီးရှိကြောင်းနဲ့အခုတခါ PSG နဲ့ပေါင်းစည်းတဲ့အချိန်မှာသူ့အနေနဲ့ရီမှန်ချက်တွေတပွေတပိုက်ယူဆောင်လာကြောင်းပိုချက်တီနိုကပြောကြားသွားပါတယ်ရှင်။ PSG အသင်းဟာပိုချက်တီနိုကို2022ခုနှစ်နွေရာသီထိတက်တန်းရှိတဲ့ရီတူစာချုပ်တစ်ခုနဲ့ကနဦးကန့်လန့်ထားခဲ့တယ်လို့လည်းသိရပါတယ်။အခုနောက်ဆုံးအနေနဲ့ဘောလုံးကိုခေါင်းတက်ရမှအရန်ကြောက်တယ်လို့ကိုမဝင်ခန့်တဲ့သတင်းနဲ့ဆက်ပါမယ်။သူဟာခေါင်းတက်ရမှအရန်ကြောက်တဲ့သူတအူးလို့ဘိုင်ယန်မြူးနစ်ကစားသမားကင်းစလေးကိုမန်ကဝင်ခန့်ခဲ့တာပါ။ပြီးခဲ့တဲ့ရာသီတုန်းကဂျာမန်ကလပ်ရဲ့အကြီးဆုံးအောင်မြင်မှုအဖြစ်နဲ့ဥရောပချန်ပီယံလီဂ်ဆုဖလာကိုဆုတ်ခုခဲ့ပြီးဘောလုံးပွဲစဉ်ရဲ့တလုံးတဲသောအနိုင်ကိုကိုကိုမန်ကခေါင်းတက်ပြီးတော့သွင်းယူခဲ့ရပါဒီလိုသမိုင်းဝင်ခေါင်းတိုက်ကိုမျိုးရရှိခဲ့ပေမဲ့တကယ်တမ်းမှာတော့သူဟာဘောလုံးကိုခေါင်းမတိုက်ချင်လို့ပတ်ပြီးရှောင်နေတတ်သူလို့ပြင်သစ်တောင်ပံကစားသမားကဖွင့်ဟခဲ့တာပါ။လေ့ကျင့်ရေးကွင်းမှာဆိုရင်ခေါင်းတိုက်ရမှာကြောက်တဲ့သူ့အကြောင်းကအသင်းပေါ်ရေးစကြင်နောက်ချင်စရာဖြစ်နေတတ်တယ်လို့အသက်24နှစ်အရွယ်ကိုမန်ကပြောကြားထားတာပါ။သူ့မှာကောင်းမွန်တဲ့ဘောလုံးနီးစနစ်နဲ့အရေးသွေးတွေရှိနေမယ်ဆိုရင်တော့ခေါင်းတိုက်တဲ့ကိစ္စတော့မပါဘူးလို့လည်းကိုမန်ကဝန်ခံသွားခဲ့ပါရယ်။ချန်ပီယံလိဘလုပ်ပွဲမှာ PSG ဘက်ဂိုးသွင်းခဲ့တာကလည်းအလိုရောက်ဆစ်ဆော့မှုတစ်ခုကြောင့်လို့သူကရှင်းပြထားပါသေးတယ်။ခေါင်းတိုက်ခံနေဆိုရင်မျက်လုံးနဲ့အလိုလိုမှိတ်သွားကြောင်းသူကဘောလုံးကိုတိချာကြည့်ပြီးခေါင်းတိုက်ဖို့အချင်းချင်းစူးစမ်းပေမဲ့ဘယ်တော့မှမအောင်မြင်ခဲ့ကြောင်းကိုမန်ကပြောကြားသွားပါတယ်။ကိုမန်ကသူတောင်းရင်ရတဲ့အပိုင်းနဲ့ကစားပုံအရတရာသီဂိုးပေါင်း340သွင်းဖို့မဖြစ်နိုင်ပေမဲ့လည်းတတ်နိုင်သမျှဂိုးတွေသွင်းဖို့နဲ့ကိုသွင်းခွင့်နေဖန်တီးဖို့အစဉ်တစိုက်စူးစမ်းနေဦးမယ်လို့လည်းပရိသတ်တွေစီကိုကတိပြုသွားပါရရှင်။နောက်ဆုံးရရှိထားတဲ့အားကစားသတင်းတွေကတော့ဒီလောက်ပါပဲရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ပါရရှင်။ကိုရိုနာဗိုင်းရပ်စ်ကိုအားလုံးတူတူကာကွယ်ရအောင်နော်။အိမ်တွင်းမှာပဲနေပါ။အိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါ။အာဟာရပြည့်ဝတဲ့အစားအသောက်များကိုစားပါ။နေ့စဉ်တောက်ပါ။အာဟာရပြည့်ဝမှာဗီတို